Okay အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Mark ပဲဖြစ်ပါတယ်ဒီ page ကိုဖွင့်ရတဲ့ဒီချက်ကကျတော့ကျွန်တော်အရှင်းတွေကအဲ့ဒီ VR နဲ့ပတ်သက်ပြီးတော့ examination တခုလုပ်တယ်ဒီ examination မှာဒီ brewer နဲ့ bar data ပေါ့ဗျာအဲ့ဒီအတွေ့အကြုံတွေကျွန်တော်ချရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်က brewer နဲ့ပတ်သက်ပြီးတော့ကျွန်တော်နဲ့ senior ကြားတဲ့သူတွေရဲ့ပြောစကားတွေကိုသိချင်လို့ကျွန်တော် search bar မှာမြန်မာနိုင်ငံ brewer အကြောင်းပြောထားရတယ်ကျွန်တော်နားတဲ့အခါကျမှ brewer အကြောင်းကိုဖြစ်ပြတဲ့လူတရားမှမရှိရကျွန်တော်တွေ့ရတယ်ဒီအကြောင်းကြောင့်မို့တော့ဒီ page လေးကိုဖွင့်လိုက်ရတာဖြစ်ပါတယ်ဆိုတော့ဒီ video မှာကြတော့ brewer နဲ့ပတ်သက်ပြီးတော့ကိုသင်ထားတဲ့အရာတွေပြောပြမယ်ရှင်းပြပေးမယ်ကိုနားမလည်တဲ့အရာတွေကျွန်တော်နဲ့သိတဲ့သူတွေအကုန်လုံးလည်းကျွန်တော်ရဲ့ comment box တွေမှာခြာရေးထားခဲ့လို့ရပါတယ်ကျွန်တော်ပြန်ရောလေ့လာဖို့ ready ပါဆိုတော့ကဒီ page လေးမှာဘာနဲ့ပတ်သက်ပြီးလည်းပြောပြမယ် PR နဲ့ပတ်သက်ပြီးတော့ပြောပြမယ်ဆိုတော့အားလုံးပဲဘာနဲ့ပတ်သက်ပြီးတော့အကြောင်းအရာတွေကိုနားထောင်ခြင်းနဲ့ဒီတောက်တဲ့လေးဘယ်လိုဖြောရလဲအကြောင်းလေးနားထောင်ခြင်းနဲ့ပြီးတော့ PR နဲ့ပတ်သက်ပြီးတော့ PR တွေဘယ်လိုလုပ်တယ်ဘယ်လိုခေတ်တွေကိုထည့်တယ်ဘယ်လိုတက်မှထားတယ်အဲ့လိုသိရှိဖို့တွေကိုသိချင်ရဆိုရင်ဒီ page လေးကို like and share လေးလုပ်ပေးပါဦးကျွန်တော်မေတ္တာရပ်ခံပါတယ်နောက်ဗီဒီယိုမှာလည်းဒီတက်ကောင်းမွန်တဲ့ဗီဒီယိုတွေနဲ့ပြန်လည်တွေ့ဆုံပါမယ် see you ပါ